ตาดนาดอนนี่นัทเอาไงอ่ะมาสักคนนี่ก็จะได้กระทำตรงอย่างคนเสียชีวิตคนนี้ก็ส่งลาซันเดเซลี่นัทเอาสักชาวคนนี้เวลานัทเสียยะมันได้ในตาจีบยูนิขยายบยูนิมิวเนอเอาชนะอยู่ธรรมดาญาติตาดนาเซนตาธรรมดาดีมหาธรรมดาบาธรรมายุจ้าหน้าจีดเวนเซนเจมาบิลล์อดี ยาบูดาอีนัทเอาชาวยังต้องใช้คนนิมยาวพารามุดีนี่จูดมาดเวขานาไหนเอาชนะยาดอมยิ่งไข่เชอรี่ปังเชอรี่อูปังเชอรี่อูปังละยองเวียมีดาสุเอาชนะยาอุทุนทุนไหลดอลลาร์ดีมีดาสุเนบิโรอุ้มยิ่งอุดอเอมีดาสุ มันเรียกมีอุ้มยันไหนดอทาทาเจนก็มีมันละมีดาสุเจ้าเรียกมีดอลลาร์มีจะเหม็นสวยดำมีดาสุมันเรียกมีอุ้มยันอุดอยินเนื้อช่วยมีทัศน์ลงงานมีดาสุโรอีอเมดาดานะธรรมดานะสิบสิบข้อจะอดอฉันดูเนี่ยไม่สวยอาจารย์เดียดีนาดอ ดิเนียนวัดเวียนข้างหน้ากูเชฟโนตะเคียนชินอมยาพิยาอีมหากรุณาโกงกูอายุมิวกาติจูเฟสโซอัตโตวันนันปนามะอดีตกาถาวุยสุปุโรจิมพิสัตย์เนียยาอ๋อโยกับบางคนที่เบียบมียังกาลังกันโนดีดูกระนี้ เครื่องเงินโลกาหิดายานาโทนโมมากรุณิกาตาตาโยนาโทวินียะมยาสวาตัดวาอิฉันมาสีบาลุลาดาวดากงบองคาเดพีนาธามิญาจินเสนอมยาพยาดี กับบางคนที่ฮิบิกรีกว่าเย่ด้วยเดินชาดูเพียงนั่นเลยอาเป็นมีอันยืดด้วยใจตาพบยาจึงงามสวรรค์ในมาดอกาลังลีอาทิตย์เช่นนี้กว่าชีจารุกาลับบัลลูโลกาฮิดายาตัดดาโลกาอิจูสีวะโลกาอดีตโลกเรานี่อุศะอันเดชเลงา มิได้จีมาตมีดานินเดทาสนิสัญญีหูเจดีท้าเวงาด้วยสุลงแค่ยนอมุโรโกกระนั้นพยาพิยันยิ่งตั้งจูโกอาทุดอมุยาดิพิเวเขื่อนเลยเชื่อมยาลูอัตเตสงเลยนั่นลูเสวังกรอีเบมันยนุกระดาบวัดดานันจิมพัมยาสวายอดอมุเกยะชาลีวี มหากรุณิกันตัดเดวามยาเยวตาเกตุตนาชิกเกมากรุณาเสมเสดมุโตตัดนาทัตวินิยามยาสวัตดวาอิฉันนาสีบาลุลาดาวดากงบองคาเดบีนาธามิญาทุเสดมยาพยาอะนโมยุติปยองปยองมังโอลิโอย กระโยจูสิโคจินดีอัตวะเวดูเซนเซมาดุยเชบาเซดีอาตุอาตุอาตุยันดูเน็ปไม่สวยมิมิเน็ปดูตายไวมา มิมิเนี่ยป่าวนเจมาสีเด็กปกุลกูเนี่ยนิสัยเนี่ยจงด้วยเนี่ยเด็กคำกูโกลูลาเด็กปกุลเข้ากันละกูโกลูลาเด็กปกุลเข้ามาเข้าไม่สวยเข้ามาเข้าที่ไหนเนี่ยนิลันเนี่ยกูยศวิญญาณสารกัดดีดนารอดีมาเข้าช้าเข้าเบี้ยวทาราพิจิตรเจ้าทีนี้ ยันดูไม่สวยข้าชาติในเนี่ยนี่กูงาเสียสัตว์มาลียาคนเสียต้องเสียเนี่ย
ตรงสัตว์หยอดဖြစ်တဲ့မိတ္တာမိတ္တာဆက်ကိုမတ္တနာယူကြရအောင်ငါ90ဒေသနာတော်တွေဟာမြတ်မလူမျိုးတွေရဲ့ရှင်ကျင့်မှုများစွာထောက်ကူပြုခဲ့ငါ90ရှင်ကျင့်မှုလို့တောင်ဆိုရမြတ်မလူမျိုးတွေဟာငယ်စဉ်ကစပြီးမိဘတွေပြောတဲ့ပုံမြင်ကိုလည်းနှစ်သက်မြန်နိုးကြတယ် ญาติว่าဖြင့်မိဘတွေကငါ90တွေကပုံမြင်နေတွေကိုဝတ္ထုလေးတွေကိုပုံမြင်တဲ့ဖွဲ့သားတွေသမီးငယ်သားငယ်သမီးငယ်တွေကိုပြောပြလေးရှိကြတယ်အဲ့ဒီပြောပြလို့ရလာတဲ့ဘဝသင်္ကန်းစာလမ်းလေးတွေနဲ့မြန်မာယဉ်ကျေးမှုဟာစတင်ပြောထောင်ခဲ့တယ်လို့ဒီလိုပြောလို့ရပေါ့ဒါမို့မြန်မာလူမျိုးတွေရဲ့ပုံမြင်တွေဟာတော်တော်များများရဖို့ရရဲ့ဆုံးမ တရားတော်တွေကဝိထုဇလန်းနေနဲ့အခြေခံထားတာဖြစ်တယ်။မြန်မာလူမျိုးတွေရဲ့ဇတ်တဘင်ကိုကြည့်လိုက်မယ်ဆိုရင်လေ၅90ဇန်နိဗတ်တော်ကဇတ်တွေကိုကပြဖြေပြောကြတာဖြစ်တယ်။အင်မတန်မှဘောဓုတရရရှိကြ။ရှင်ကျေးမှုတွေရရှိကြတယ်။အတိညာဘောဓုတရရရှိကြ။ဒါကြောင့်မို့ဒီစာတကဒေသနာတော်တွေဟာ မြမယဉ်ကျေးမှုများစွာထောက်ကူပြုပြုမြတ်မကမြန်မာလူမျိုးတွေရဲ့အသိဉာဏ်ဖွံ့ဖြိုးတိုးတက်ဖို့အတွက်စာတကဒေသနာတော်တွေပေးတဲ့သင်ခန်းစာတွေဘောဓုတရတွေကိုမှတ်သားနာယူကြရမှာဖြစ်တယ်။ရံသူနဲ့မိတ်ဆွေစာပေကျမ်းဂန်မှာတော့မိတ္တာနဲ့အမိတ္တာမိတ္တာဆိုတာမိမိရဲ့အကျိုးကိုလိုလားတဲ့မိတ်ဆွေကိုမိတ္တာလို့ခေါ်တယ်။ အမိတ္တဆိုတာကိုယ့်ရဲ့အကျိုးကိုမလိုလားတဲ့ပုဂ္ဂိုလ်ယန္တုမိတ်ဆွေရဲ့ဆန့်ကျင်ဘက်သို့မဟုတ်မိတ်ဆွေမှတပါအကျိုးစီးပွားကိုမလိုလားတဲ့ပုဂ္ဂိုလ်လို့ဒီလိုပြောရမှာဖြစ်အများနာလဲအောင်ဘာသာပြန်လိုက်မယ်ဆိုရင်မိတ္တာကမိတ်ဆွေအမိတ္တာကယန္တုယန္တုဆိုပေမဲ့လို့ကိုယ့်ကိုယန်လုံးနေတယ်လို့ဒီလိုဆိုလိုတဲ့အဓိပ္ပာယ်တော့မဟုတ်ဘူး မိတ်ဆွေနဲ့ယန္တုဆိုတာကိုယ့်အကျိုးကိုလိုလားသူနဲ့မလိုလားသူလို့ဒီလိုအဓိပ္ပာယ်မှတ်သားထားဖို့လိုအပ်တယ်။ယန္တုဆိုတဲ့စကားလုံးကြတော့အလွန်ကြီးသွားတယ်။အလွန်ကြီးမားသွားတယ်။အေးလောကလူထဲမှာကိုယ်နဲ့အတူနေကြတော့လေကိုယ့်အကျိုးလိုလားတဲ့ပုဂ္ဂိုလ်ရှိတယ်လို့ကိုယ့်ရဲ့အကျိုးကိုမလိုလားတဲ့ပုဂ္ဂိုလ်လည်းရှိတယ်ပေါ့။ကိုယ့်အကျိုးလိုလားတဲ့ပုဂ္ဂိုလ်ကိုမိတ်ဆွေလို
jambet lo biro, ku jasiya jasi jang lo nire buku, cimare jambet buku jiti ono, mamata jali nepo, ero janu ne mesu esodi ma, ku ye jogu melula dune, ku ye jogu lula dulu, buku nu kue cha biro tibu lo ade, eri tibu lo ade. Tire daime durego kwecha biro diluwa bie nga ajo lulare bogo diluwa ro nga ajo mlulare bogo ajo lulare bogo kwe ye kongyo chana rego lulare bogo myohu yenye nini kenge meme ne bangde sasambi ko ajo go mlulare bogo jaro tati cha biro sasam bangde nyaya ma shit dhamma luloga ma ahanda kenge ne Chiba to the ching, Yashima shed. The Maida Maida Sago, Yasavia, Hobyojin, Jangaro, Bago, Jambu Roso. Yasaviane alone, yen need it. But they need it, Godala, Menia. Taught him you, ma. Gadi dine, Godala, Dango, Ocho Bio, Meloni. Yasaviane, that do you do city dredge. Em đang lấy gen đi để bỏ. Ấy có đó là mấy gì nên thuê mà. Có đó là mấy gì ở chỗ của lô la để ở mặt để xí đó luôn. Tuy ở chỗ của mà lô la để bốc gửi lên xí. Lỡ cả mà cô na nề bị cô mù than nề đó lên. Tô đó cô đấy đu nề đó lên. Cô chỗ lô để lô la để lô gì vậy? Mà xí này, đó. Cô chỗ của lô la để lô gì vậy? Mà ông mệt đi. Ajo ko jo si wa ko ma lo la de pogu ri ya le ko ne adu ni ra myo ri shi nai
Ero kodala menyire chu siwa gu teke gu yu yu tada lulare amajiti yama kodala menyire chu siwa gu lulalu tawon chipyo on kodala menyire chu siwa gu mamai meto amu tange amu tange ka kodala menyire le tu poma yonji sechalu yaru ri tupi lagari tupi eri yaru ri lagari Do be there, come. Be a manalu rebogus of all at it. Tatosa Ludi said that to him, Manalu Zesura. She don't get a shina, canele shimabe. Eta lusure, manalu resi. The Veda Chibala Lucian, Machitai. Ero di Maha. Godra Minia, Josie Wago. Lulabi, Pyomyo Mama. Chinjan Jogo, Ato de Bogus. Why be your Kondai Jack? Godra Menu Mohob Dandiari, Pobya Vido, Dina Doja. Can he kiss a poo bobo, Facebook de a dinasa, Goloshi, no? Erelu, Dina Donya, Donya, Daja, Lola, there come. Godra Menuga. Through Dine Dane, Dine Home Hope, to go down Sicily, there, Kajan. Mohotari, Chilla. Motari Chilare Motari Chilare Kajaro O Logama Pure Dai Mahobala Luri Sura Evident Shoe Sanjay Go Ju Lula the Oyo Ne Piodole Go Ju Megu Pioni de Buguria Miaji Chidet Kajawolu Yasavianet Dridunga Kandaraka Sure Ludiaga, Yasavyago, Shaude, Shimhya, the Ludari, Sita, Evdama, Leo Wette, Kauchit, Teresani, Sita Garo, along Yoda Chomade, Koshin in Yetam Bandi, Chedita, Manoda. Lure, say that Tibosa, Madame Kane, Lure, a long show where coach it at the Lord had them you, your had them you, say tag at them you. Lure, say ten she read that Georgia Sujara Mohobu, Hansong Pansong Biro, Nijara, Nyarebo. Eh, Trace and Nijara, Erelo, Mohobu, Oda Nagini, Dam Bandi, Yedidam, but the war. Tagong Trace and Nijara. Madame, you send it, Shomade. Through say tell she that I met the Roa lowly Sija. Say tell she that I'm Jumuja. Lude Jaro, say tell at the child, lowly at the child, and a loop shit. Tadamu, Nang has a Zadimale, Sotara, Dizagalo, Dime. Tu Wizana, Tingalana. Takunan is a Wotita. No, Tingala, Sura, Nigui, Dogui. Nigui dogui risa. Through ye, say tema, bashi nidesura, chilaitana tide. The kuna nesa, woditan. Nakaliri, omi nida hale, through say tema, bari chinidesura, tinsha polo nide. Manota wuzi, woditan. Manota woditan, raza, tobizana, tarantaro. Luri yep, yore zagajaro, evadamativo kepare. Luriha. Say, tear a sheet and Piojaram, how good it. Even that man coached the look. Till you so get it, the guard is sheet. Tajamo, Luri Sura, Luchenian Sasa Nekama, go Jogo, Lulare Lu, go Jogo, Lulare Lu, Shandu Ne Mesui, Quacha Tina, Nidio, Dishinale Vote. But they never got a meaning of Yasa Yao shouted, Simpia. Bello Nine, go Jogo, Luladu, go Jogo, Luladu, Mohopusura. Bell Nine, Dina, Mother Lesser, Megon of Yao Shoket. Eddie Shoutago, Jamu Vido, Yas of Ya, Tisadaka, Tidanago, Hojaga, no? Yas of Yaga, Tilu Megon, you made a ha. The Minida Mohure, Shidunga, Pianele, Mega Bure.
ไอ้ตรงนั้นมีแต่เมฆนี่กูผีแก่ดาวเปลี่ยนเปาะปะมั้ยเนาะก็ดูดิหากูอโจสีว่ากูลูลาได้ลูลากูอโจสีว่ากูไม่ลูลาได้ลูลาสุดาเบลูไปปုံตีနိုင်တယ်လဲဆိုတာရှင်းတော့ကလည်းဒီเมฆကိုเมฆခဲ့ဘူးတဲ့ပေါ့အဲ့ဒီเมฆရဲ့เมฆကို တရားတိုက်ရိုက်မဟောတော့ဘဲနဲ့စာတကအထုပ်ပတ်တစ်ခုကိုပြန်ရည်ညွှန်းပြီးတော့ကောသလမင်းကြီးရဲ့အဖြေအမေးကိုအဖြေပေးခဲ့တာဖြစ်တယ်ပေါ့အဲ့ဒီတော့ကမာရဏသီပြည်မှာပြမတ်မင်းကြီးမင်းပြူတယ်မင်းပြူတဲ့အခါမှာဘုရားလောင်းဟာအဲ့ဒီပြမတ်မင်းကြီးအနိပါးမှာအထဓမ္မလို့ဆိုတဲ့ အကြောင်းအကျိုးအကျိုးအကြောင်းအဆိုးကောင်းလို့ဆုံးမသွန်သင်ပေးတဲ့မင်းဆရာဖြစ်အမှုတန်းခဲ့တယ်ပေါ့အဲ့ဒါလို့အမှုတန်းလို့ဘုရင်ကြီးကလည်းဂျင်နတ်အားရအဲ့ဒီဂျင်နတ်အားရတဲ့ဘုရင်ကြီးကယာရုတွေတိုးပေးလို့စီစဉ်ဥစ္စာတွေနဲ့ဂုံပြုတ်လို့လှုပ်တဲ့အခါမှာတခြားလှုပ်ဖို့ကံမဲ့တွေကမနာလို့ဖြစ်လာကြတယ်ပေါ့မနာလို့ဖြစ်လာတဲ့အခါမှာဂုံတိုက်ကြ ခုံးတိုက်တဲ့အခါမှာတည်တည်ချာချာစစ်ဆေးကြည့်လိုက်တဲ့အခါသူတို့ပြောတဲ့အတိုင်းမဟုတ်ဘဲနဲ့အမှန်ကအကျိုးကိုလိုလားတဲ့ပုဂ္ဂိုလ်မှာသိရှိလာအဲ့ဒါလို့သိလာတဲ့အခါဘယ်နည်းနဲ့ကြည့်ပြီးနားထောင်ပြီးလူတယောက်ကိုယ့်အကျိုးကိုလိုလားတဲ့လူလားသို့မဟုတ်မလိုလားသူလားဆိုတာသိနိုင်တယ်လဲဆိုတာမေးတဲ့အခါမှာပညာရှိအမတ်ကြီးကဖြေချခဲ့တယ် ကိုအကျိုးကိုမလိုလားသူနဲ့ပတ်သက်ပြီးတော့အချက်ပေါင်း32ချောင်းချက်ကိုအကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့အချက်ပေါင်း32ချောင်းချက်အားလုံး30နဲ့နှမျိုးသောအကြောင်းတွေကိုကြည့်ပြီးတော့ကိုအကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်မဟုတ်မဟုတ်ဟုတ်မဟုတ်ခွဲခြားသိဖို့ရတဲ့ရသော်ဗျာဒီစာတကမှာရှင်းလင်းဟောကြားခဲ့တာဒီကနေ့မှတ်သားနာယူပြီး မိမိတို့ရဲ့လက်တွေ့ဘဝမှာဒါတွေကိုစဉ်းကျင်သုံးသပ်ကြည့်ကြဖို့ပေါ့နော်စဉ်းကျင်သုံးသပ်ပြီးတော့ကိုယ့်ဘဝမှာကိုယ်အကျိုးစီးပွားကိုလိုလားတဲ့လူဟုတ်သည်မဟုတ်သည်ဆိုတာကိုခွဲခြားပြီးတော့သိချင်မှာဖြစ်တယ်ပေါ့မေကုံးလေးကနေစတော့ပေါ့ဒီမှာကာနိကမ္မာနိကုပ္ပါနံဘာတွေလုပ်နေတဲ့ပုဂ္ဂိုလ်နော်ဘယ်လိုလုပ်တယ်လုပ် လူတယောက်ကောင်းတယ်မကောင်းဘူးဆိုတာသူလုပ်တဲ့သူ့ရဲ့အမှုရာသူ့ရဲ့အပြုအမူအပြောဆိုတွေကိုကြည့်ပြီးတော့အကဲခတ်ပြီးဆုံးဖြတ်ကြရမှာဖြစ်တယ်ပေါ့စိတ်ဆိုတာသိနိုင်တာမဟုတ်ဘူးသို့တော့သူ့ရဲ့လုပ်ရတွေကိုကြည့်ရကာနိကမ္မာနိကုပ္ပါနံဘာတွေကိုလုပ်နေလို့ရှိရင်အမိတံဇာနေယမေတာဝီပညာရှိပုဂ္ဂိုလ်ဟာ ကိုအကျိုးစီးပွားကိုလိုလားသူမဟုတ်ဘူးဒါတွေလုပ်နေရင်တော့ကိုအကျိုးစီးပွားကိုလိုလားတယ်လို့မဟုတ်ဘူးယံသူလို့ဘယ်လိုလုပ်ပြီးတော့သိနိုင်တယ်လဲဘာတွေလုပ်နေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ယံသူလို့သိနိုင်ပါတယ်ဒီမေကုံးနော်ကထံဝိညူပရကမေပညာရှိတဲ့ပုဂ္ဂိုလ်ဆိုတာအများရန်အကဲခတ်တယ်စဉ်းစားတယ်အဲ့ဒါလို့စဉ်းစားပြီးတော့ အလုံးတစ်ခုလုံးနေတဲ့ပုဂ္ဂိုလ်သူ့ရဲ့အပြုအမူကိုအကဲခတ်ပြီးဒီပုဂ္ဂိုလ်ကတော့ငါ့ရဲ့အကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာဒိဋ္ဌဝါတုတ်တဝါစပန္နိတောမြင်လို့ပဲဖြစ်စေကြားလို့ပဲဖြစ်စေသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဆုံးဖြတ်နိုင်တယ်အမိတ္တယံသူသို့မဟုတ်ကိုအကျိုးစီးပွားကိုမလိုလားသူဆိုတာဘယ်အချက်တွေနဲ့ကြည့်ပြီးဆုံးဖြတ်ရမလ
Yan du lu pyo ya me poku. Tobo ko chu si bwa go ma lu la de poku. Ehri ma lu la de poku ye apyu amu ri ya ba ri le so. Number 1. Nana omma yati dhaitwa. Ko go twi de kha ma. Wan ta mu ma pya bu. Nyana ma amu ya shi. No. Ko ne sou ne akha dai ha tu ha. Hlai le wan ta de anei tha pyo ma pya bu.
วันตามุไม่ผิดผู้ตุยเย็นเนี่ยณลงเนี่ยก็โกเนี่ยตุยไล่เองวันตาตั้วน่ะไม่ใช่ไม่สวยสรุษิตุยไล่เองวันตาอายาผิดไม่สวยมงุเตปุคคุยันตุสรุษิตโกเนี่ยตุยไล่ญัสสิสะเวมวยสู้เลยสว่าเปล่าชะเลยหมอล่ะดีกองงาไม่จริงมุญัสสิสะเวมวยสู้เลยเอ้อน่ะเนี่ยนั่นน่ะอ๋อมะเยติเทิดตวา เมียนไล่ลุษิญปิ้งดองไม่ปิ้งไหนตะชั่วทีหลุตะหูเดียวก็เมียนไล่ไม่ปิ้งไหนวันตาเอเลไม่ชิวเอริปกุญโยหาดาตะเช็ดเผ่กูเยกูโจซีวาโหลลาตุไม่หุบผู้สร้าตําหมัดปาเนาะกูเนี่ยด้วยลุเออแล้วยันตุกายอกูเนี่ยด้วยลุปิ้งปะราย่อไม่ชิวล่ะสุชิไหนน่ะโตดอะปิ้งหมู่ตีๆชาๆเลล่าจิลุษิญ ตั้วปออองประสัจจี้တော့ဖြဲကောင်းဖြဲမယ်မျက်စိမှာကြတော့ပြုံးလို့မရဘူးလူတွေးလို့ရှင်မျက်လုံးပဲတေချာကြည့်မျက်လုံးကမပြုံးရင်အပြုံးမဟုတ်ဘူးဒါကြောင့်မလို့ဗမာစကားမှာပြောတယ်ဟုတ်လားမချီလို့ตั้วปอတာကိုပင်ရဲတလားလို့ဘေးကြလေတယ်ဆိုတော့เนาะတချို့ကမချီလို့ตั้วဖြဲပြတာအဲတရိษ္ဆာန်နေကြတော့ခွေးတကောင်နဲ့တကောင်ตั้วဖြဲပြရင်ရန်လောက်တာပဲဒါတေချာတယ်เนาะ ยันเลิกดาเอ้อมันเลิกอ่ะอเปี้ยงมาบาเว้เนี่ยตั้วปออยู่ประสัดแท้ดาเนี่ยปิ้งเนี่ยหลุเปล่าดาไม่หอบผู้ยินเนี่ยณะลงเนี่ยกูก็ไล่ๆเล้ๆผิดมะล่ะผู้ส่วนไอ้นี่ดูอ่ะกูโจซีบอลหลุน้าดูไม่หอบผู้ดาตัดหมัดอ่ะดูโซโลเนาะนอกตะคู่ก็တော့บ่าโนสะนันปฏิณันติโกเนี่ยด้วยเปรอมะ ชินัตเตตบอไม่ရှိဘူးနှစ်ချိုက်တဲ့သဘောမရှိဘူးမပြုံးယုံနေမဟုတ်ဘူးနှစ်ချိုက်တဲ့သဘောလည်းမပြဘူးတွေးခြင်းနဲ့ဆိုတော့ဆန္ဒမျိုးလဲသူ့မှာရှိဖို့မရတွေးသည့်အတွက်ကြောင့်လဲသူ့စိတ်သူ့မှာအမှုရာပါတစ်ခုမှမဖြစ်ဘူးတွေးခြင်းနဲ့သဘောမရှိတဲ့အနေအထားမျိုးဒုတိယအချက် တတိယအချက်ကဘာလို့ဆိုစက္ခုနိသတ္တနာတ္တာတိကိုယ်နဲ့မျက်စိရင်ဆုံပြီးတော့တောင်ဘယ်တော့မှမကြည့်ဘူးเนาะမတဲ့တဲ့လူကမတဲ့တဲ့လူကကိုယ်မလိုလားတဲ့ပုဂ္ဂိုလ်ဘယ်တော့မှမကြည့်ဘူးเนาะမျက်စိဆုံရင်လွှတ်ပလိုက်တယ်မျက်စိဆုံရင်တောင်လွှတ်ပြလိုက်တယ်မျက်စိနဲ့အပြုံးမျက်လုံးနဲ့ဘယ်တော့မှမကြည့်ဘူးလောကလူတွေဆိုတာเนาะ ဟိုမိတ်ဆွေဆိုဒီမှာသူကပါတော့ချစ်သောမျက်လုံးအပြုံးမျက်နာပြီးရစက်ခုဟိတံပတ္တန္တာမိတ်ဆွေဆိုတာအပြုံးမျက်လုံးချစ်သောမျက်လုံးပြုံးသောမျက်နာနဲ့ကြည့်တဲ့ပုဂ္ဂိုလ်ကကိုယ်ကြိုးစီပေါင်းလူလာတဲ့ပုဂ္ဂိုလ်လို့သတ်မှတ်ရမယ်အဲဒါလို့မဟုတ်ဘဲနဲ့ကိုယ်ကိုမျက်စိတောင်ဆုံပြီးတော့မကြည့်ဘူးเนาะမျက်စိတောင်းကပ်ပြီးတော့ကြည့်တယ်လို့ဆို ညစောင်းထိုးကြည့်တာပေါ့ခုခေလို့ညစောင်းထိုးပြီးတော့ကြည့်တတ်တယ်သို့တော့နောက်တစ်ခုရှိသေးတယ်လူချင်းဟာကြည့်တဲ့အခါမှာစိုက်ကြည့်တဲ့အကြည့်မျိုးကလည်းအကောင်းလားလို့ဆိုရင်ကျင်းမှုမရှိတဲ့အကြည့်မျိုးလို့ခေါ်တယ်စိုက်ကြည့်တိုင်းလည်းတော့မကောင်းညစီဆုံခွင့်မပေးတာကိုပြောတာเนาะညစီကိုဒေါင်းကတ်ကြည့်တဲ့အကြည့်မျိုးကိုပြောတာ ဟိုတဲ့တယ်မကြည့်ရဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးသို့တော့စိုက်ပြီးတော့ပြူးကြည့်ရင်လည်းမကောင်းဘူးတဲ့အဲ့ဒါအင်္ဂလိပ်လိုလည်းရှိတယ် to stare at person it is impolite to stare at person လူတယောက်ကိုစိုက်ကြည့်တာဟာမယင်ကျေးဘူးတဲ့ဆိုတော့เนาะစိုက်ပြီးတော့မကြည့်အောင်စိုက်ကြည့်စိုက်ကြည့်တယ်ဆိုတာရန်သူကြည့်ကြည့်တာမျိုးပေါ့เนาะအဲ့ဒါလို့ကြည့်တာဟာ ဒီယင်ကျေးမှုမရှိတာ it is impolite မယင်ကျေးဘူးလို့သူတို့ဆိုတယ်သူစတေးရအက်ဒီပါဆာဒီလိုဆိုတယ်အဲ့တော့အခုဒီမှာပြောတဲ့သဘောကတော့စက္ခုနိသတ္တနာတ္တာတိဘယ်တော့မှတဲ့တဲ့မကြည့်ဘူးမတဲ့တဲ့လူဆိုတာဒီလိုပဲစောင့်ကြည့်နော်ညစောင့်ထုတ်ကြည့်အဲ့ဒီပုဂ္ဂိုလ်ကကိုယ်အကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့ နံပါတ်၄ကျတော့ပฏิလောမင်္စဝတ္တတိဘယ်တော့ပဲဖြစ်ဖြစ်ကိုကတောင်းပြောရင်သူကမြောက်အရှိပြောရင်အနောက်ဆန့်ကျင်ဘက်ကြီးပဲပြော
စကားပြောရင်လည်းစမ်းကျင်မဲ့လုံးရင်လည်းပဲသူလုံးတဲ့လုံးမလို့စမ်းကျင်မဲ့တည်းလုံးတယ်ဘယ်တော့မှထောက်ခံပြောကြားလိုက်လျောတာမျိုးမရှိပฏิလောမအပြံဘက်ကပဲနေတယ်အနုလောမမဖြစ်ဘူးပฏิလောမအမြဲတမ်းပฏิလောမအတွေးနဲ့ကျင့်ကြံကြိုးကိုအထုအဲ့ဒီပုဂ္ဂိုလ်မျိုးဟာကိုယ်အကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့အမြဲတမ်းစမ်းကျင်မဲ့ကနေတယ် နံပါတ်5ကပါတော့ဆိုအမိတ္တတ္တပစ္စတိကိုကျိုးစီးပွားကိုမလိုလောက်တဲ့ဒုတိယဟာကိုနဲ့ဘသူမတည့်တယ်လဲဆိုအဲ့ဒီမတည့်တဲ့လူမှရွေးပေါင်းတာသူကနော်မတည့်ဘူးဆိုတဲ့လူကိုရွေးပေါင်းတယ်အဲ့ဒီမတည့်ဘူးဆိုတဲ့လူကိုရွေးပေါင်းတဲ့လူဒီကိုကျိုးစီးပွားကိုမလိုလားသူပဲဖြစ်တယ်နံပါတ်6ကမိတ္တတ္တနာသေဝတိ ကိုယ်နဲ့ခင်မင်းနဲ့ကျွမ်းကျင်ကျွမ်းဝင်နဲ့မိတ်ဆွေတွေကိုကျိုးစီးပွားလိုလားတဲ့မိတ်ဆွေတွေအဲ့ဒီမိတ်ဆွေတွေကြလို့ရှင်သူကဘယ်တော့မှမတည့်ဘူးကိုယ်နဲ့ချစ်ကျွမ်းဝင်နဲ့မိတ်ဆွေတွေကြရင်သူကအပေါင်းအသင်းမလုပ်ဘူးတဲ့နံပါတ်9ကဝဏ္ဏကာမေနိဝရေတိကိုယ့်ရဲ့အကျိုးကုန်တဲ့ရင် ချီချူးစကားကိုတရားရောကပြောမယ်ဆိုရင်မင်းဘာသိလို့ပြောတာလဲဒီကောင်ကောင်းတဲ့ကောင်မဟုတ်ဘူးလို့ဒီလိုပြောတာမျိုးနော်ဂုံတရင်ကိုတူကပြောပြီဆိုရင်လက်မခံတားမြစ်တယ်သူကမင်းမသိဘဲနဲ့မပြောပါနဲ့လို့ပါလို့ဝဏ္ဏကံမေနိဝရေတိချီးမွမ်းစကားပြောပြီဆိုရင်သူကပြောမခံသူရှိမှဆိုရင်ချီးမွမ်းစကားပြောမခံ အဲ့ဒီအပြောမခံတဲ့ပုဂ္ဂိုလ်တရားကိုအကျိုးစီးပွားမလိုလားတဲ့ပုဂ္ဂိုလ်တရားပဲနံပါတ်၈ကအကောတန်တိပတန်တတိကိုယ်ဆဲပြီဆိုလို့ရှိရင်ဟာဒီကောင်တော်တယ်မြန်မှန်ရဖေ့စ်ဘွတ်ကဆဲဆဲဇာတ်နဲ့ဆဲဆဲဆဲတဲ့ကောင်သူသဘောကျနော်ကိုယ်ဆဲလို့ရှိရင်အပိအဲ့ဒီလိုပုဂ္ဂိုလ်မျိုးဟာကိုယ်အကျိုးစီးပွားမလိုလားတဲ့ပုဂ္ဂိုလ်ဖြစ်သတ်မှတ်ပါ ဒီလိုဆိုရယ်နံပါတ်9ကြတာဂုံရှင်စတ္တနနက္ခတိဂုံရှင်စတ္တနနက္ခတိလူတွေဆိုတာလေးဝက်ချက်ကလေးတွေရှိတယ်ခုခေတ်တော့တယ်လီဖုန်းတွေဘာတွေထဲမှာတောခတ်သိမ်းထားတာရှိတယ် security ဆိုလူတိုင်းကြည့်လို့မရအောင်ရှုပ်ဝက်ချက်ဆိုတာရှိ ကဘာရဲ့ရှုပ်ဝက်ချက်ကြီးကအခုကပေါက်ချားနေတယ်ခုဂျာနယ်တွေပါတယ်ကြည့်ရင်တော့သိမှာပေါ့ပနာမပေပါဆိုတာတွေ့နော်ရင်စောစောပိုင်းကဝီကလီဆိုရှုပ်ဝက်ချက်တွေပေါက်ချားကုန်အဲ့တော့ဒီမိတ်ဆွေမဟုတ်တဲ့ပုဂ္ဂိုလ်ကဘာလုပ်တတ်တုံးဆိုကိုယ်အမတန်မှယဉ်နီးပြီကိုယ်အကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင် ကိုယ့်ရဲ့ရှုပ်ဝက်ချက်ကိုပြောတတ်တယ်ဒီပုဂ္ဂိုလ်ဟာသူ့ရဲ့ကိုယ့်ရဲ့ရှုပ်ဝက်ချက်ကိုဘယ်တော့မှကိုယ်မပြောဘူးသူ့ရဲ့ရှုပ်ဝက်ချက်ကိုကိုယ်ဘယ်တော့မှမပြောဘူးအဲ့တော့ယဉ်နီမပြောတာအဲ့တော့မယဉ်နီဘူးဆိုတာကိုယ့်ရဲ့ရန်သူပဲကိုယ့်အကျိုးစီးပွားကိုမလိုလားတဲ့ပုဂ္ဂိုလ်ပဲကိုယ့်အကျိုးစီးပွားကိုလိုလားရင်သူ့ရဲ့ရှုပ်ဝက်ချက်တွေကိုယ်ပြောမှာ
ตัวเย็นนี่มุไม่เย็นนี่มุสุดาบ้านในใจได้ไม่รู้สิตัวเอชัวเฉดีกูเปลี่ยวไปสิโนถ้าเย็นนี่ได้รู้ไม่เปลี่ยวไม่กูจะสิว่านูลาได้รู้ไม่เปลี่ยวแต่ตาคงเช่นน่ารู้เหตุตัวเอชัวเฉดกงเช่นตัวเอชัวเฉดกูเลยเปรอมะมาพอทบพูกรรมันตาตาน่าวันนี้ ดูเดียวเหยียดเล่าแต่เมียลงงานเดียวเพราะมันไม่ชิมวามูเด็กนามาสติกะเพราะมันไม่ชิมวามูตัวเล่าแต่เมียแก่ชุกชันนี่เด็กนามาสันนี่จ้ะเป็นยัตตานับประดันเด็ดตัวเปล่าเผยโตโตเนาะตัวยี่เช่นนี้เปล่าเผยกองกองเพราะมันไม่ชิมวามูเด็กอะไรบอกว่ากูเอ๋ไม่สวยพอพูดเด็กรู้สึกเพราะมันไม่ชิมวาม chimane so mlauk phu sat tong cha ro
Abhavi nandati tata. E abhava sura. Pyasivi soyogvi. Yarucha dware. Pisiyosari soshong dware. No. Kondekhari kemere. Tazonaku. Soyog pyapyamune. Chomvi suye duha vandare. Yarucha dware. Dikong yarucha dware. Adikong sisi osari. Song dware. Tilo suye duha vandare. Taku makauna pshita suye vandare. Erilu wandare puku, go to ku, magona, psilu, wandare puku, go juicy bomb, malulare puku, eh? Namata saliga, Pawi tata, natanati, go chipa to telare, Yaru te dore, sise usari, to telare, lutrinjai, pedoma duga, machaiku. Artigon canava, tilu webioma, no? Chinna, I had him, mepshipu. Era le di go Josie Wago, Malula, Poguye, a chini diape. Ho number the Saint Ajara. Is he ran bosan and letter? Tata no pizzati the deed. Sakon topwe. Sanija Samohu, I always asa at Karakama Yare, Sasa Mubo. Tudu Sansa Asa Ahara Muli. Nanganyaga pipi, lesson yara webpipi, kidalu yala webpisi. Takama masawu did it, two chare, sasa, lady drill. Do bedoma the dimiabu. Be sa anapana misa. Luriet of our wagua. Sagon don't really drink, good chicken nepuku, the diare lusura. Oh. Do I arima the dimiabu so. Go Josie Wall, Larabo, Mood, Mabian, I moved, Dilusolo. Number the search out, Nozzle, Chetter, Barros, the Don, Nanu Campati. No. Hotto be Labi Yito. Erilu, go ya tare tear, Leve. Do lay ya basi, Domo, go ya tara, who quail we beat on you. Tomo, do go yasichin, sit up muli. Mabo, who so de puku tiao. Peroma go Josie of Lularelo, Kobu de Tilu solo rebo. Do lay yabazi, so sit up yum she. Go yatares. Ara mu, do lay yabazi, so de. Do boma, genare, a duine, duida, the kama, malopu, so ye. Eri bugua, go Josie of Lularebuku, mopu. Alu bawal itu tercenai cawmiu. Eri tercenai cawmiu do, aci ni cile dehu cipi loh sih. Diluha, kau ye mesui mahu. Kau yang tu, tomo kau josi wago melola tu, amai tak tane pshedelu, dilu tiba lu. Hora, ciu ne, lu dia aku kekap ni. Ngapaunde nai de bugula. Nga Josiva, Lula, and Bukula, Nga Yandula, Nabe Suila Sura, Dilu Dita in Barelu, Tisaraga, Dilu Hojara Shit. Daga Shandu ye a chain leading your piano, Sakataku. Alu the Senate, Chomu. A city, Tolata Kara. Amitatami, but they tita. Go Josie Wam Lulare Puku Boma, Dweare. A chet let the Senate Chomu, Kubiore, chet let the Set Chomu. Go Josie Wago, Malulare, Yandure, my Dweare, a chetty web chetin. Ye he amidan Sania, take the water to our subbanito. Senanian, she the Bugua, Eddie, chet let you. Chi beat up, she say, Natown beat up, she say. Di Bugua, go ye. Josie Wau, Lulare, Mesui, Mahu, Adima, Biwale, or Didosum. And all Logama, Luri, Bondin, Sasani, Jara, Lusura, no, oh, Adrin Satan, Loyaku, Majiloshi, Luha, Dudu, Webshin, no, Dayao, Lu Gongla, Luzola, Sura, Luzoma, Jobara, Mam, Hoda, oh. Joba Baro, Luha, Lu Veli, Lu Adwin Nero, Shidi Mabe. Dodo,
ตุ้ยเสิทธิ์ตุ้ยเลุ้ยตุ้ยเปียวสมุริจิอแก้คับปี้เนี่ยคามาดีลูหางาอโจซีวาโหลลาได้ปกโกล่ะดีลูหางาอโจซีวาโหลลาได้ปกโกล่ะสว่าติสิจายามาဖြစ်တယ်ติสิถ่าได้အတိုင်းရှောင်းသိင်းတဲ့ပုဂ္ဂိုလ်ရှောင်းရမယ်ပေါင်းသိဆက်ဆံသိင်းတဲ့ပုဂ္ဂိုလ်ပေါင်းသိဆက်ဆံလူလောကရောက်လာရင်ပေါင်းသိဆက်ဆံမှုဟာအရေးကြီးဆုံးပဲလို့ပြောဆိုတာအစ်တမ လောကမှာជីပွားတိုးတက်ခြင်းလို့ရှိရင်ပေါင်းသိဆက်ဆံမှုဟာအရေးကြီးဆုံးမှုမြတ်စွာဘုရားမင်္ဂလာတုတ်တံမှာအသေယနာစပါဠနာပဏိတန်နိစသေဝနာဆိုတာကစဟောတာအရေးကြီးဆုံးမှုเนาะအရေးကြီးဆုံးပဲလူဘဝရောက်လာပြီဆိုတဲ့ជីပွားတိုးတက်မှုအတွက်ဟာဒီဆက်ဆံမှုပေါင်းသိမှုဟာအဓိကကြပါလားနဲ့ပဏိတာလို့ပုဂ္ဂိုလ်နှုတ်ခွဲလိုက်တယ်ဘာလားဆိုတာ လူမိုက်လူဘာသာပြန်လေးရှိကြတော့လေတကယ်ကတော့ဘာလားဆိုတာအတိညာဉ်ကင်းမဲ့သူလို့ပဲဒီလိုပဲပြန်သိတယ်ပေါ့အတိညာဉ်ကင်းမဲ့တဲ့ပုဂ္ဂိုလ်ကကိုယ်နဲ့တူတူနေတဲ့ပုဂ္ဂိုလ်လည်းဖြစ်ခြင်းဖြစ်မယ်ကိုသားသမီးလည်းဖြစ်ခြင်းဖြစ်မယ်ကိုအမေကိုအမောင်းမောင်နှမလည်းဖြစ်ခြင်းဖြစ်မယ်အတိညာဉ်ကင်းမဲ့သူဟာဘာလားပဲပဏိတဆိုတာအတိညာဉ်ရှိသူဘယ်ကိစ္စမှမဆိုဉာဏ်နဲ့
ဒီညံကိမဲ့ပြီးစဉ်းစားညံမရှိတဲ့ပုဂ္ဂိုလ်မှန်သမျှကိုဘာလားလို့ဒီလိုဆိုလိုတာအဲ့တော့ကိုကဘာလားနဲ့တူတူနေပြီးဘာလားလို့မသိလို့ရှင်ခက်တယ်နော်ဘာလားဆိုဒီမှာဒီလိုပုဂ္ဂိုလ်မျိုးတွေအကျိုးစီးပွားကိုဒီလူတယောက်ရဲ့ကောင်းကျိုးချမ်းသာကိုမလိုလားလိုလားတာမလိုလားတာအစအားလုံးဟာလူတယောက်ဟာဒီညံကိမဲ့လာပြီဆိုရင်ဘာလားပဲ အမေနှစ်ဖူးမှတ်ကြီးကိုင်းနေတာငါသမီးအမေနှစ်ဖူးမှာမှတ်ကြီးကိုင်းနေတယ်ဒီမှတ်ကြီးကိုမောင်းလိုက်စားမှာဆိုတော့အနာနာကဂျပွေးနဲ့ကောက်ထူးတယ်သမီးလို့ဟာမျိုးဘာလားလို့ခေါ်တယ်လောက်တာတော့စေရနာနဲ့လောက်တာအမေကာယမလားလို့ဆိုမှတ်ကိုထူးလိုက်တာပဲဒါပေမဲ့အမေနှစ်ဖူးကွဲပြီးသေးတယ်သေးတော့သူကငိုတယ်လေမထူးခင်ကနေဒါထူးလိုက်ရင်နှစ်ဖူးကွဲသေးလိမ့်မယ်ဆိုတော့သူမသိဘူးလားမသိဘူး ဘာလားဆိုတာဒီလိုပဲကိုယ်ပေါ်မှာစေရနာရှိခြင်းရှိမယ်လုံးတဲ့မလုံးတဲ့မသိရင်ဘာလားပဲဒီလိုဆိုလို့တော့เนาะအဲ့တော့ဘာလားဟာအလွန်ကြောက်စရာကောင်းတာဖြစ်သွားကြောင်းမြတ်စွာဘုရားဟောတယ်တေယောအမိတ္တောမေတာဝီယန္တုပဲဖြစ်ပါစေပညာရှိတာကောင်းတယ်တဲ့ပညာရှိတဲ့လူကမှဒီပညာမဲ့တဲ့မိတ်ဆွေတယောက်နဲ့ ပညာရှိတဲ့ယန္တူတယောက်ဆိုရင်ဘုသူ့ပဲပေါင်းလိုက်တယ်လဲဆိုရင်ပညာရှိတဲ့ယန္တူနဲ့အတူပေါင်းတာတော်သေးတယ်တဲ့ပညာမဲ့နဲ့မိတ်ဆွေကပို့ပြီးအာနေများတယ်ဟောကြည့်လေနှစ်ဖူးဒီဂျပွေးနဲ့ကောက်ထူလိုက်တာကိုသမီးအရင်ကြီးပဲအဲ့ဒါလို့ဒီလိုလုပ်ရင်ဒီလိုဖြစ်မယ်လို့မသိတာသိပညာကဲမဲ့တယ်လို့ခေါ်တယ်ပေါ့အဲ့ဒါကြောင့်မို့လူဘဝမှာရလာတဲ့အချိန်ကစားပြီး ဘာလားလို့ဆိုတဲ့အသက်ရှူရှူပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်မျိုးအသိဉာဏ်လုံးဝမရှိတဲ့ပုဂ္ဂိုလ်မျိုးနဲ့မပေါင်းသင့်တဲ့ပေါင်းသင့်လို့ရှိရင်ကြီးပွားတိုးတက်မှုမဖြစ်နိုင်ဘူးအသိပညာနဲ့ရှိတဲ့ပုဂ္ဂိုလ်အသိပညာနဲ့ပြောတဲ့ပုဂ္ဂိုလ်စဉ်းစားတဲ့ပုဂ္ဂိုလ်လုပ်တဲ့ပုဂ္ဂိုလ်မျိုးကလည်းပေါင်းသင့်ဆက်ဆံမှာလူလောကလူဖြစ်လာတဲ့အခါမှာဒီလိုကောင်
Sambima, Goma Chiba to Demma. And also Chiba to Demu Sam, Shenna, no? Chiba to Demu, a low arm Shenna. Tadamo, Mengla Doma, Sazo Hotara, Emadama, David, she did. Luwa Yala V solution, Palane Medremi. So what do Senajia? Goha, Ludiaha. A day can yaw. A day, Midazu to Kure Yala. Eri Midazu there, a me pig. Magamu do say I knew, then we read a me pig. Jama Yala, Tadami, Papship. Magamu do say I knew, then we read Tadami Pito. How does Shalom do I? A dinyan came at Midazu de Yala, Tadami, a dinyan came at the Wipshito. Oh, Jenya, see it.
မိသားစုတွေရောက်လာတဲ့ပုဂ္ဂိုလ်ဟာကံကောင်းသွားတယ်ပညာရှိတဲ့မိသားစုမှုသူဟာအသိပညာတွေရရှိလာတဲ့ပုဂ္ဂိုလ်တွေဖြစ်လာတယ်ဒီလိုဆိုလို့တာเนาะအဲ့တော့ဘဝတစ်ခုဟာအစပြုလာတဲ့အချိန်မှာအလုံးကိုအရေးကြီးတယ်ပေါ့အသိဉာဏ်ရှိဖို့အလုံးကိုအရေးကြီးအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်အတိုင်းဝိုင်းနဲ့ရောက်လာမှဒီပုဂ္ဂိုလ်ဟာအသိဉာဏ်ရတယ်အနုဝုဆိုလို့ရှင်ဘာလာတယ်
Minu Bawama, Lula Chide Kama, Palari, Dangwene Yamla Basi, Panita, Dangwene Yala Basi, Panita, Dangwene Yala Ma, Minchi Potu de Malu, Hora Veta. Erlu, Chibatu de Lama, now the Saint Debido, Lonina, Pusasa, Pusaniana. The gay go computer, Bogurio, computer, Sorale, the gay Pina Sire Bogu loaded Lopelli. Do all the gong with which have you, Chipola, Tiro Solurabo. Eh, Logama, Chipwa to the Musura, Pounding Sasamu, along ye cheat him all. Dajamo Amita, Shandu, Domo, Go Josiba, Malola, Poco, Surariha, Hori Pioget, Chet, the set chow chetema, Pashi Nire, so in Tipoguha, the Malola, the Poco, Go Josiba, Malola. Amita, Yandu Senema, Bare, Lutilu Maya. Dabjin, go net bounding Sasambido. Neatine, neatine then, Mesu Sura, Pelubogu Mules. Garni Kamani Kopana, Gatan when you break me. Maitan Sania, Maita, we take the one, don't do us up, Bandito. Adinian Sita Bogu Diaha, Bari Lonely de Bogu, Chipido. Mesu look. Go Josie Wow, Lola do, Tia Malay. Missway Sura, Party looked out with cheap beetle. Bello, bear chatty with cheap beetle, Missway Lutina in the lay. Timago made, no. Eddie Mago made or leve. A chap bound to set out and never pity. Pao dan dada tharati. Kesavisa silu. Quequa beetle, Nijare kama. They are the G, Tobido, Nitine, Kama. Go, Yeran the Diare, no, Yeran the Dia, Pau dan Tata Tareti. We go on the Rechema, Yeran the Dia, telephone is set, Nicola, Papsella, Yeran the Dia, Nere Pokua, Go Josie or Lula Poku, no, Go Josie or Lula Poku. The Chajaneo Ponsalumia Ula. Tali de Chetene or Mesu Lulem Omi Linebono, Ta Chetaku Line, Bawina, Bure. Or now the coup, Namanicaro, Agata, a pinanity. Eh, Tania de Gi, Tuala Biro, Quequania, Chemale, the Diade. A youngest at a gune, go Yaula Lucien, Wanda, Ele, Chosuri. Yaula is all one young one upset. Mesu, think it daddy. Lavi solution, they want that. They want that, Mesuis. Josu Jare Namadon Jar, Barosu. Teto, Kila Yiko Hoti. Wasa ya Padina. Tonam Baga, Teto, Kila Yito Hoti. Wandare, Swim Yure, Dunedri Alusin, Kares, Sagari, Piomago, Ayabaya, Chinu Muriu, Popiare. Number leader, Wasaya Padinanity. No says a gun, a leve, Wanda Aya, no salu, Mabinao, Sagaviolo, Masonao, Dilu, Wamia, Wanda Pchede. Da, go Josie Wall, Lulare Boguye, a beautiful moody vegetable. Number Naga, Mayday, Dante, Wapasati. Eri go Yenide Boguye, Maysweedy go down to a pony. Mayday. Tantiwa, tu ye misu de gudale, bonding sasane. Namachoka, amidi, tata, nadiwiti. Tu ne madere, boguri, tu ye yanuriu, pero ma boundemu. Go misu ye misu without bone, go misu ye yandu solution, boundem lo food. Taku chose you all, lulare, a tapiru, popja. Namakonga, a cotandi, nuarity. Quayama Sani as we ham a sene, Malone, Damietipo, Kugane, Kawere, Shimbia,
အပြစ်ပြောရင်လည်းပြောမခံဘူးကိုမေဆွေ꽌ရပြောနေလည်းပြောမခံနမစိကဝဏကာမေပတန်တတိချီးမွမ်းပြောဆိုတဲ့ပုဂ္ဂိုလ်တွေကိုတော့ချီးမွမ်းတယ်ဟောတချို့ပုဂ္ဂိုလ်ကအကျိုးစီးပွားလိုလားပြောရင်ဟာဒီလူတွေတော်တယ်လို့အမှန်မြင်တတ်ပါပေတယ်လို့ချီးမွမ်းပြောဆိုမှုပြုတယ်တဲ့အဲ့တော့ကိုမိတ်ဆွေအပေါ်မှာအခုလို့စိတ်နေသဘောထားတွေရှိတယ်လို့ဆိုတာကိုဖော်ပြတာပဲဖော်ပြနံပါတ်6ကတော့ဂုံရှင်စဂုံရှင်စတတ္တအခါတိဟောဂုံရှင်စတတ္တအခါတိကိုယ့်ရဲ့ရှိုးဝှက်ချက်တွေကိုလည်းဖွင့်ဖွင့်လင်းလင်းပြောတယ်သူ့ရဲ့ရှိုးဝှက်ချက်ကိုတော့ရှိုးဝှက်ပေးထားတယ်ပေါ့နံပါတ်30ကသူ့ရဲ့ရှိုးဝှက်ချက်တွေကိုကိုကရှိုးဝှက်ပေးတယ်ကိုယ့်ရဲ့ရှိုးဝှက်ချက်တွေကိုတော့ဖွင့်ဖွင့်လင်းလင်းပြောတယ်ဟောကမင်းစတတဝဏိတိသူလုတ်တဲ့အလုတ်တွေမှန်သမျှသူကချီးမွမ်းထောမနာမှုပြုတယ်ချီးမွမ်းထောမနာမှုပြုတယ်ပညာတတပတန်တတိသူ့ရဲ့အသိပညာတွေကိုချီးမွမ်းတယ်ထောမနာတယ်ဒီလိုဆိုလိုတယ်ပေါ့နော်ခုနကပြောခဲ့တဲ့ဟာတွေနဲ့အကုန်လုံးစန့်ကျင်ပဲပေါ့နမ73ကျဘဝေစနန္ဒတိတတဒီပုဂ္ဂိုလ်ကြီးပွားတုတ်တက်လာပြီဆိုရင်သူကဝမ်းသာတယ်ကိုမိတ်ဆွေတယောက်ကြီးပွားတုတ်တက်တာမတမ်းမှကျဉ်တတ်တယ်အားရတယ်အဘဝေတတနတ်နန္ဒတိတစုံတစ်ခုကြောင့်ဆုပ်ယုပ်သွားပြီဆိုရင်သူလည်းစိတ်မကောင်းဖြစ်တယ်ပေါ့စိတ်မကောင်းဖြစ်တယ်ယာရုကြသွားမယ်ဆိုရင်စိတ်မကောင်းဖြစ်တယ်ယာရုတက်တယ်ဆိုရင်သူကဝမ်းသာအားရဖြစ်တယ်ဟောနံပါတ်73 74နံပါတ်35ကျတော့အစ္ဆေရံဘောဇနံလက်တော်တတ္တဥပ္ပစ္စတိတတိထူးထူးဆန်းဆန်းအစာအာဟာရလေးရလာရင်သူ့ကိုအရင်တတိရတယ်ကိုမစားရသေးဘူးသူ့ကြွေးဘူးတတိရတယ်ဆိုတာတတိရယုံနေမဟုတ်ဘူးသူ့ကြွေးဘူးဖြစ်လာတယ်ပေါ့နော်ထူးဆန်းနဲ့အစာအာဟာရလေးဒီလိုတတိရလာနံပါတ်16ကျတတောနံအနုကမ္မတိတတိရတဲ့အတိုင်းသူ့ကိုအရင်ပို့ပေးတယ်ဟောတော်ပြီလပေးရည်တော်ဒီကနေသူလဲငါနဲ့မျှဝေခံစားရင်ကောင်းမှာပဲဆိုတဲ့အတွေးမျိုးလဲဖြစ်ပေါ်လာတယ်လို့အားလုံးပေါင်းလိုက်တော့ဒါလည်းပဲ16ခုပဲလို့ဟောအဲ့ဒါလို့16ခုမိတ်ဆွေတွေရဲ့တဏ္ဍာမှာအခုလို့အခြေအနေ16မျိုးတွေ့ပြီဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ဟာကိုယ့်အတွက်အကျိုးစီးပွားကိုလိုလားတဲ့တကယ်မိတ်ဆွေပဲလို့ဒါကဒီမိတ္တမိတ္တဆက်မြတ်စွာဘုရားဒီလိုဟောပြောဆုံးမခဲ့တာဖြစ်တယ်အိစေတေသောလတာကာရာမိတ္တသမိန်သုပ္ပတိထိတာမိတ်ဆွေတွေပေါ်မှာအခုလို့အခြေအနေခေါင်းတွေ16မျိုးဟာတွေ့ရှိရတယ်တဲ့ယေဟိမိတ္တင်္စဇာနေယဒိဋ္ဌဝသုတ္တဝါစာပဏိတောအဲ့ဒါတွေတွေ့လို့ရှိရင်ဒီလူဟာတကယ်မိတ်ဆွေပဲလို့ဆိုတာဟောမှတ်သားနိုင်ကြရမှာဖြစ်တယ်လို့အလုံးပေါင်းလိုက်တဲ့အခါကျတော့မိတ်ဆွေလူတည်ခြင်းအကြောင်း16မျိုးရန်သူလူတည်ဖို့ရအကြောင်း16မျိုးအလုံး32မျိုးလူတွေပေါင်းတဲ့ဆက်ဆံမှုနဲ့ပတ်သက်လာလို့ရှိရင်ဒီအချက်တွေနဲ့ပဲအကဲဖြတ်ရမယ်လို့ဒီလိုဆိုတာပေါ့နော်အဲ့ဒီအချက်တွေနဲ့အကဲဖြတ်ပြီးတော့ဒီပုဂ္ဂိုလ်ဟာဖြင့်ငါရဲ့အကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒီပုဂ္ဂိုလ်ဟာဖြင့်ငါရဲ့အကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ခွဲခြားပြီးတော့သိနိုင်ကြတာဖြစ်တယ်ပေါ့။အဲဒီလိုခွဲခြားသိခြင်းဖြင့်လောကမှာဘဝမှာအစဉ်တပြေနေရပြီးထိုမိတ်ဆွေနဲ့လက်တွဲပြီးကောင်းကျိုးချမ်းသာတွေရအောင်ဆောင်ရွက်သွားနိုင်မှာဖြစ်တယ်။အကယ်၍မိတ်ဆွေရန်သူမိတ်ဆွေခွဲခြားပြီးတော့မသိဘဲနဲ့ရန်သူကိုမိတ်ဆွေအဖြစ်ပေါင်းတင်ဆက်ဆံလို့မိတ်ဆွေကိုတော့ရန်သူလို့ထင်မှတ်ပြီးဒီလိုနေမယ်ဆိုလို့ရှင်အကျိုးစီးပွားတွေဟာဆုပ်ပြပြသွားနိုင်ပြီးကောင်းကျိုးချမ်းသာတွေရခြင်းကလက်လွတ်ဆုံးရှုံးသွားကြမှာသာဖြစ်တယ်။ဒါကြောင့်မို့ပေါင်းတင်ဆက်ဆံမှုဟာအလွန်ကိုအရေးကြီးလို့မြတ်စွာဘုရားသခင်ကိုတော်မြတ်မင်္ဂလာလို့ဆိုတာနံပါတ်1အနေနဲ့ထားပြီးတော့ဟောကြားခဲ့တာဖြစ်တယ်။အေးမိတ်ဆွေနဲ့ပတ်သက်ပြီးတော့တည်တည်တည်ရတဲ့မိတ်ဆွေတွေလည်း
เมียวๆสว่าสิได้เลยโลกมาลูกฤหาตัวเนี่ยดูไม่ดูญีได้อดุฤฤไม่ดูญีได้อเปาะสุฤไม่ดูญีได้อภิอมุฤสิดาဖြစ်တော့ညောင်းမိမိเนี่ยတင့်တော်တဲ့မိမိရဲ့မိတ်ဆွေအစ်ရှားကြံပေါင်းတင်ဆက်ဆံမှုဆိုတာအိမ်တမ်းမှာခဲရင်လည်းမလွယ်ကူဘူးလောကမှာမိတ်ဆွေဓုฤဆိုတာလည်းရှိသေးတယ် တင်္ဂါလဝရတုံးမှာမိတ်ဆွေဓုฤဒီမိတ်ဆွေဓုฤအကြောင်းကိုခွန်ကြီးတို့လောကဝိဇ္ဇာမြတ်ဗုဒ္ဓရဲ့လောကဝိဇ္ဇာလမ်းစဉ်ဆွဲထဲမှာပြည့်ပြည့်စုံစုံဟောထားတာရှိတယ်ပေါ့။နော်မိတ်ကောင်းဆွေကောင်းဆိုတဲ့တရားတွေမှာလည်းပြည့်ပြည့်ဝဝဟောထားတာရှိတယ်။ကိုယ်အတွက်ဘယ်လိုပုဂ္ဂိုလ်ဟာမိတ်ဆွေကောင်းဘယ်လိုပုဂ္ဂိုလ်ဟာမိတ်ဆွေကောင်းမဟုတ်ဘူးဆိုတာလေခွဲခြားသိ
ကလျာဏမိတ္တာမိကောင်းဆွေကောင်းရှေ့ရမယ်လို့ဆိုတဲ့နေရာရှာနာနာမထေမြတ်ရဲ့အဆိုအမိတ်နဲ့ရှင်သာရိပုတ္တရာတို့ရဲ့အဆိုအမိတ်နှစ်ခုစာပေကျမ်းကမှာမှတ်တမ်းတင်ထားပြီမြတ်စွာဘုရားလက်ခံတဲ့အဆိုအမိတ်မြတ်စွာဘုရားလက်မခံတဲ့အဆိုအမိတ်ဒီနှစ်ခုကွဲကွဲပြားပြားသိရအောင်နောက်ဆုံးအဆင့်မြင့်ဆုံးဖြစ်တဲ့ကလျာဏမိတ္တာ အကောင်းဆုံးမိတ်ဆွေဆိုတဲ့နေရာဘယ်လိုပုဂ္ဂိုလ်မျိုးကအကောင်းဆုံးမိတ်ဆွေလဲလို့ဆိုလို့ရှိရင်ကို့မှာတရားမရှိသေးရင်တရားတရားတွေရှိလောင်းသီလမရှိသေးရင်သီလတွေရှိလောင်းတုဒ္ဒဆိုတဲ့အကြောင်းမြင်ဘောတုဒ္ဒတွေမရှိသေးရင်ရှိလောင်းစာကလို့ဆိုတဲ့စွန့်ကြဲမှုမရှိသေးလို့ရှိရင်ရှိလောင်းအသိပညာမရှိသေးလို့ရှိရင်ရှိလောင်းအောင်သွန်သင်ပြတာလမ်းညွှန်ပြတယ်မိတ်ဆွေမျိုးကြတော့ တကယ်ကိုကလျာဏမိတ်္တာလို့ခေါ်ရမှာဖြစ်တယ်ပေါ့ဘဝအတွက်အရေးကြီးဆုံးလောကမှာအကောင်းဆုံးမိတ်ဆွေနံပါတ်1တော့ဝန်းကိုရှာပြပါဆိုရင်မြတ်ဗုဒ္ဓသာကိုယ်အတွက်အကောင်းဆုံးမိတ်ဆွေတူဖြစ်ပါတယ်အေးရှေအနန္ဒာမထေမြတ်ကအရှင်ဘုရားမြတ်သောအကျင့်ကိုကျင့်တဲ့နေရာမှာကလျာဏမိတ္တာဆိုတဲ့မိတ်ကောင်းဆွေကောင်းဟာထက်ဝက်အကျိုးပြုပါတယ်လို့ဆိုရသော်ဘုရားကဒီစကားကိုလက်မခံဘူး အာနန္ဒာဒီလိုမပြောနဲ့ဒီလိုမပြောနဲ့တဝက်လိုမပြောနဲ့မိတ်ဆွေကောင်းဟာရာခိုင်နှုန်းအပြည့်အကျိုးပြုတယ်မြတ်စွာဘုရားမိတ်ရှိဘာကြောင့်လဲလို့ဆိုရင်လောကမှာငါဘုရားပွင့်ပေါ်လာခြင်းကြောင့်သတ္တဝါတွေဟာအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲဆိုတဲ့ဆင်းရဲဒုက္ခတွေလွတ်ပြီးတော့သာဝရအငြိမ့်တက်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြတာအားလုံးဟာ ငါဖျားလို့ဆိုတဲ့ကလျာဏမိတ်တာနဲ့ဂျုံတွေးသည့်အတွက်ကြောင့်လားလေဖြစ်တာဖြစ်လို့ရာခိုင်နှုန်းပြည့်အကျိုးပြုတယ်လို့ဒီလိုမှတ်ယူရမယ်လို့မြတ်စွာဘုရားကမိန့်ကြားခဲ့တာဖြစ်တယ်ရှင်သာရိပုတ္တရာမထေမြတ်ကတော့မြတ်စွာဘုရားကိုရှောက်တဲ့အခါမှာအရှင်ဘုရားတပည့်တော်စဉ်းစားလိုက်တဲ့အခါမှာကလျာဏမိတ်ဆွေဟာဟောဒီသာသနာဗြဟ္မစရိယဆိုတဲ့မြတ်သောအကျင့်ကျင့်မှုအတွက်ကလျာဏမိတ်ဆွေ
เอวดามะจีมาเดอะท่องกูဖြစ်လို့ឧបနေတရာပစ္စည်းလို့ဒီလိုခေါ်တာเนาะឧបနေတရာပစ္စည်းအာကောင်းတဲ့အထောက်အကူတစ်ခုပကတုပပကတုပနေတရာလို့ခေါ်တယ်တကယ်ကိုအာကောင်းတဲ့အထောက်အကူကြီးတစ်ခုပဲပုဂ္ဂိုလ်တူကိုမေးပြုတ်ပြီးတော့တန်တရာဟောကလွန်မြောက်ကြတယ်ကောင်းကျိုးချမ်းသာတွေရကြတယ်လောကမှာជីပွားတိုးတက်ကြတယ်စဉ်းစားကြည့်လေကိုဟာလူ့ဘဝရောက်လာတဲ့အခါမှာဘာမှပါလာတာမဟုတ်ဘူးတိုးတော့နံပါတ်
mi gong pha gong ne tui lai bi suy lai ma yin jie de ta gong ta mi gong si yao la se a gong ne tui lai bi suy ta bi gong si ku yao si bi nya dat lu lai ma si ku yao si la a ga mi mi gong pha gong ma si bu se a gong ta ma gong ma si be ne lu lo ga ma lu ro lu gong si la re so ra a ma da ma sha ma sha ma si nai la o sha re ya si de o da jang wo lo ga lu re ji wa du de che ha
ပေါင်းတဲ့ဆက်ဆံမှုရှေ့ဆောင်လမ်းပြပြပြမှုဆိုတဲ့ကလျာဏမိတ္တတွေရဲ့ဆွမ်းဆောင်မှုတွေဒါဖြစ်တယ်အဲ့ဒီကလျာဏမိတ္တရဲ့ဆွမ်းဆောင်မှုမှာဆွမ်းဆောင်မှုမပါဘဲနဲ့လူလောကမှာပညာထက်ဖြစ်လာတဲ့ပုဂ္ဂိုလ်လည်းမရှိဘူးလူလိမ္မာဖြစ်လာတာလည်းမရှိဘူးအားလုံးဟာကလျာဏမိတ္တဆိုတဲ့မိကောင်းဆွေကောင်းမိဘဟာလည်းကလျာဏမိတ္တပဲဆရာသမားတွေဟာလည်းကလျာဏမိတ္တပဲပတ်
ကိုကျိုးစီပွားလိုလားတဲ့ပုဂ္ဂိုလ်လားကိုကျိုးစီပွားမလိုလားတဲ့ပုဂ္ဂိုလ်လားဆိုတာပုဂ္ဂိုလ်နှုတ်ခွဲခြားသိနိုင်တဲ့နိစနစ်တွေကိုမှတ်သားနာယူပြီးကို့ဘဝကြီးပွားတိုးတက်အောင်တိုးတက်တွေဟာကို့အကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်လားကို့အကျိုးစီးပွားမလိုလားတဲ့ပုဂ္ဂိုလ်လားဆိုတာပုဂ္ဂိုလ်နှုတ်ခွဲခြားသိပြီးတော့ ကိုယ်ကျိုးစီပွားလိုလားတဲ့ပုဂ္ဂိုလ်နဲ့လက်တွဲပြီးအခက်အခဲတွေကိုကျော်လွှားကောင်းကျိုးချမ်းသာတွေရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဖြေရန်กว่าဖြေရန်กว่าချမ်းသာကြပါစေ တတဝါများစွာဖြေရန်กว่าဖြေရန်กว่าချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါချမ်းသုံးငါချမ်ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါချမ်းသုံးငါချမ်း ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသစ္စေဇမ္မာသစ္စေဇမ္မာစေချမ်းသာစေချမ်းသာလူရာဆန္ဒပြည့်ပါစေလူရာဆန္ဒပြည့်ပါစေသစ္စေဇမ္မာသစ္စေဇမ္မာစေချမ်းသာစေချမ်းသာလူရာဆန္ဒပြည့်ပါစေလူရာဆန္ဒပြည့်ပါစေ ဖုန်လန္တသုခပင်ငယ်စာမေတ္တာပုံနေဣန္ဒုသင်္ကမမနောတရာတိတဗ္ဗေတံဘဝယံတုသူကနကမေတ္တာပုံနေဣန္ဒုသင်္ကမစုပေါင်းပုအမေတ္တာတဟူရောင်မြူပဝင်းငွေလာမင်းနေရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဗ္ဗေတံကျွမ်းမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ မနောတရာတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ကြည်တင်းစိန်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌သုခပင်ကသာစင်ထာဝရအမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြပါနုသည်ဖုံးလန္တဝန္တာရှင်မြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြအကုန်သည်ဖြစ်ပေသူကနကလေအောင်လေးတဲ့ရောရှက်သင်ပြန်ပီတိတည်းဟူသောယနန်တို့သည် ဘဝရန်သူကောင်းစွာမဲ့သွေးကြိုင်လိုင်၍နေကြပါစေကုန်သတည်းမြတ်ဗုဒ္ဓဤ1639ခုနှစ်မြောက်ဖွာတော်မူသည့်ကျူတမသဘေသရုပ်ထညတရားဝင်ပုသူရှင်မိသားစုများ ရန်ဘုဆုစုတို့ဆောင်ရွက်ကြရန်ဖြစ်ပါတယ်အလူရှင်ကြီးများအဆက်စွာလူရန်နေရန်အတွက်ဆရာတို့ဖျားကြီးဤကပ္ပိယကာရကအဖြစ်ကိုရဲလွင်စိုးမှဆောင်ရွက်ပေးရန်ဖြစ်ပါတယ်ဥစွာအောင်ချမ်းသာရွာတော်မြင့်ခိုင်ခြေရီဦးပန်းလှရောင်းဝယ်ရေးမိသားစုတို့မှပင်ငန်းနှင့်ဓမ္မပူဇာလူတော်ငွေကျပ်9000ကျပ်လွန်ပေးရန်ဖြစ်ပါတယ်
ရန်ကုန်မြို့ဒေါ်မြင့်မြင့်အေးမိသားစုမှဓမ္မပူဇာလူတော်ငွေချက်တသိန်းလူရန်ပြည်ရန်ဖြစ်ပါတယ်အဘိဘီယူပေးထားကြပါခင်ဗျာဘုကမောင်ထွေအားယေဇူးရွေကိုရိုရှန်းရွှေဘုံမြို့မှာတင်ငန်းချင်းတချင ချင်းမြေတော်မူပါယံခြေတော်အဆုံးဥခတ်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာအာလုံးဆွေချာအရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာဏ်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဏ်ရာရှိစေယံရှိတန်ကြလည်းဓမ္မသဘင်ဆင်းခြင်းပါပြုလုပ်ကြ၍အမတဒါနဓမ္မဒါနတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သာသာအာယုန်ထားလေနာကြကြပါကုန်၏တရားတော်မြတ်ကိုတာတဘဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလို့ကြရသောအာထုတ်ပြုလို့ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာတရားတော်ကိုပေးလူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာအဖျားပြတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရာမံညနေပိုင်းဤအကြောင်းထောက်ပံဖြစ်ပါစေသာရှင်ဖေယဤကောင်းမှုဤအဖို့ဘာကကိုအမိအဖအမိအဖအဖိုးအဖွာဆရာသမားမဆက်၍ကဘာသူကဘာသာလူနတ်မြမတတဝအများတို့အားအမြအမြဝေငါပါကိုယ်၏ကုသိုလ်အများကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှင့်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း